လုပ်ငန်းရှင်တိုင်းတည်ထားတဲ့အကြီးမားဆုံးအမှားခမည်းဟာဟင်းချတာအရာတော်လို့စားတော့ဆိုင်ဖွင့်လိုက်တယ်ခမည်းဟာ graphic design ဆွဲတာတော်လို့ agency ထောင်လိုက်တယ်ဒါမှမဟုတ်စံအယောင်းဝယ်နားလေလို့စံဆိုင်ဖွင့်လိုက်တယ်ဆိုပါစို့ခမည်းထင်နေတာငါဒီအလုပ်ကိုကျွမ်းကျင်တာပဲကိုပိုင်ဆိုင်ဖွင့်ရင်ငါအတွက်ငါအလုပ်လုပ်ရတာပိုကောင်းမှာပေါ့လို့ခမည်းတွေးခဲ့တယ်မဟုတ်လားဒါပေမဲ့ဆိုင်ဖွင့်ဒီ6လအကြာမှာခမည်းဟာဟင်းချက်ယုံတယ်မကတော့မူပကံစေးရတယ်ဝန်တန်းခေါ်ရတယ်စည်ရင်ကြိုက်ရတယ် customer တွေနဲ့ရန်ဖေးရတယ်ခမည်းဟာအလုပ်ရှင် business owner ဖြစ်ချင်လို့လုပ်ငန်းထောင်ခဲ့တာဒါပေမဲ့တကယ်တမ်းမှာတော့ခမည်းဟာအဆိုးဆုံးသောအလုပ်ရှင်စီမှာအလုပ်အကျွေးပြူနေရတဲ့ဝန်တန်းတစ်ယောက်ထင်နေပြီအဲ့ဒီအလုပ်ရှင်ကတော့ခမည်းကိုယ်တိုင်ပါပဲဒါကို Michael Gerber ကentrepreneurial seizure လို့ခေါ်ပါတယ်။ကျွမ်းကျင်သူတစ်ယောက်ကလုပ်ငန်းရှင်ဖြစ်ခြင်းတဲ့ဆိုတဲ့ရောင်မားမှုထဲမှာပိတ်မိနေတာပါ။ဒီနေ့ Success Mindset MM မှာဒီထောင်ချောက်ကနေဘလို့ယုံထွက်မလဲဆိုတာစပြောကြပါစို့။ Part 2 The Three Personalities လူတစ်ယောက်ထဲမှာရှိတဲ့ဝိညာဉ်၃ခု။ E-myth အရာလုပ်ငန်းရှင်တိုင်းရဲ့ခေါင်းထဲမှာစိတ်နေစိတ်ထား၃မျိုးအမြဲတမ်းတိုက်ကွေးဖြစ်နေပါတယ်။ The entrepreneur အမျိုးအမြင်ရှိသူသူကအနာဂတ်ကိုကြည့်တယ်အိမ်မက်မှတ်တယ်အပြောင်းလဲကိုလိုချင်တယ် The manager စီမံခန့်ခွဲသူသူကအတိတ်ကိုကြည့်တယ်စီရင်စရန်တဲ့အစီအစဉ်ကိုကြိုက်တယ်အရာရာကိုထိန်းချုပ်ချင်တယ် The technician ကျွမ်းကျင်သူသူကလက်ရှိကိုပဲကြည့်တယ်ငါကိုယ်တိုင်လွတ်မှစိတ်ချရတယ်လို့တွေးပြီးလက်တွေ့အလုပ်လုပ်ချင်တယ်ဖြတ်တနာကခမည်းရဲ့ခေါင်းထဲမှာtechnician ကျွမ်းကျင်သူက90%လောက်နေရာယူထားတာပါပဲခမည်းဟာအလုပ်ကိုပဲလုပ်နေပြီးလုပ်ငန်းကိုတိဆောက်ဖို့မေ့နေတာအလုပ်ရှင်ကောင်းဆိုတာဒီ၃မျိုးလုံးကိုညီမျှအောင်ထိန်းနိုင်သူပါခမည်းရဲ့ကျွမ်းကျင်မှုတွေကနေခဏလောက်ထွက်ခဲ့ပြီးအမျော်အမြင်ဘက်ကိုကူးဖို့အချိန်တန်ပါပြီ Part 3 Working on your business not in it လုပ်ငန်းအတွက်အလုပ်လုပ်ခြင်းဒီစကားလုံးက E-myth ရဲ့အသက်သွေးကြောပါပဲ Working on your business not in it Working in your business ဆိုတာခမည်းကိုယ်တိုင်စံအိမ်မရတယ်ကိုယ်တိုင်ပေါက်ချဖြတ်တယ်ခမည်းမရှိရင်အလုပ်ကမလဲပတ်တော့ဘူး Working on your business ကတော့ခမည်းဟာခမည်းရဲ့လုပ်ငန်းကိုကုန်ပစ္စည်းတစ်ခုလိုသဘောထားပြီးအပြင်ကနေကြည့်တာပါခမည်းမင်းရပဲမိခုံးကငါဒီနေ့ဘယ်နှအိတ်ရောင်းမလဲမဟုတ်ဘူးငါမရှိလေဒီစံအိတ်တွေကဘလို့စနစ်တစရောင်းထွက်သွားမလဲဆိုတာပဲဖြစ်ရမယ်ခမည်းရဲ့လုပ်ငန်းကို franchise တစ်ခုလိုစဉ်းစားပါအကယ်၍ငါရဲ့လုပ်ငန်းကိုနောက်ထပ်အခွေပေါင်း9000ဖွဲ့မယ်ဆိုရင်အဲ့ဒီဆိုင်9000လုံးမှာဝန်ထမ်းတွေကငါ့ကိုလာမမေးဘဲနဲ့အလုပ်လုပ်နိုင်တဲ့လမ်းညွှန်ချက်တွေငါမှရှိပြီလား Part 4 The Strategic Objective မဟာဗျူဟာမြောက်ပန်းတိုင်လုပ်ငန်းတစ်ခုဟာခမည်းရဲ့ဘဝမဟုတ်ပါဘူးခမည်းရဲ့ဘဝကိုပိုကောင်းအောင်လုပ်ပေးမယ်ကိရိယာတစ်ခုတည်းဖြစ်အောင်မယ်ဒါကြောင့်ခမည်းရဲ့လုပ်ငန်းအတွက် SOP တွေစောက်ပါဝန်ထမ်းတစ်ယောက်ကဘာလုပ်ရမလဲမသိရင်ခမည်းကိုလာမမေးပဲစာအုပ်ထဲမှာဒါမှမဟုတ် app ထဲမှာကြည့်လိုက်တာနဲ့အဖြေရနေရမယ်စနစ်ကအလုပ်လုပ်မယ်လူတွေကအဲ့ဒီစနစ်ကိုလေပတ်မယ်ခမည်းကတော့အဲ့ဒီစနစ်ကိုပိုင်ဆိုင်မယ်ဒါတကယ်စီးပွားရေးသမားရဲ့လမ်းစဉ်ပဲအခုခမည်းသိသွားပါပြီဘာကြောင့်အရန်ပင်ပန်းနေရတာလဲဆိုလားဒါပေမဲ့ဗီဒီယိုကိုမပိတ်ခင်ခမည်းရဲ့ဘဝတစ်လုံးကိုပြောင်းလဲပြစ်မယ်မေးခွန်းတစ်ခုကျွန်တော်မေးပါစေအကယ်၍ဒီနေ့ကစပြီးခမည်းရဲ့လုပ်ငန်းထဲမှာခမည်းကိုယ်လိုက်လက်ကြောတင်းအောင်အလုပ်လုပ်ခွင့်မရှိတော့ဘူးလို့တစုံတစ်ယောက်ကပိတ်ပင်းလိုက်မယ်ဆိုရင်ခမည်းရဲ့လုပ်ငန်းဟာဆက်လက်ရှင်သန်နိုင်တဲ့စနစ်တွေရှိနေပြီလားဒါမှမဟုတ်ခမည်းမလုပ်ရင်အရာအားလုံးကပြာပုံဖြစ်သွားမှာလားအဖြေကို comment မှာရေးစရာမလိုပါဘူးခမည်းရဲ့လုပ်ငန်းစနစ်နဲ့ပဲဖြေလိုက်ပါ Success Mindset MM နဲ့အတူလုပ်ငန်းရှင်စစ်စစ်တွေဖြစ်အောင်ပြင်ဆင်ကြပါစို့